သမိုင်းကပီးတင်လိုက်ပြီဟေးကအယုတ်တမထိတ်ခေါက်အကျန်းဖက်ကောင်းဆောင်မာလာမင်းကဝါမရှိပဲဝေးလုချင်တဲ့ကောင်းဆိုတော့မင်းညာလေးတထွားတမိုက်နဲ့ထက်စင်ဒူးကိုထောင်ပြလိုက်ပြီးဝေးလုလိုက်တယ်ပေါ့လေအဲ့ဒီမှာမင်းရဲ့စစ်ခွေးတတိုက်ကသာဝါမရှိပဲဝေးလုပြနိုင်တဲ့သူကြီးဆိုပြီးတော့မြောက်ပင်ပြောဆိုကြမှာပေါ့အဲ့ဒါပေမဲ့တို့ပြည်သူတရလုံးကတော့ထက်စင်ဒူးကိုထောင်ပြလိုက်တယ်ဆိုတာသိနေကြသဘောကွာအေးဒါကြောင့်လေယူယူမိုက်မိုက်နဲ့အာနာသိမ့်ခဲ့တဲ့မင်းရဲ့လုပ်ရဟာသုံးနှစ်နီးပါးကြာတဲ့အတိုင်းမအောင်မမြင်ဖြစ်နေတာပေါ့ကွာရှေတိုးတဘိုးဆိုတာလို့မင်းအနေနဲ့ရှေ့ဆက်တိုးလဲတဘိုးပဲတွေ့လိမ့်မယ်ဘာမှဖြစ်လာစရာအကြောင်းမရှိတော့ဘူးဟုတ်တယ်လေကွာမင်းတို့ကမင်းတို့ရယူထားတဲ့လူသက်လက်နက်တွေနဲ့တနေ့အတွင်းနိုင်ငံကိုတည်ငြိမ်အောင်ထိမ့်သိမ့်မယ်ပြီးရင်6လလောက်ရွေးကောက်ပွဲအတွက်ပြင်ဆင်ပြီးမင်းတို့အလိုချရွေးကောက်ပွဲကြီးကိုနှစ်နှစ်အတွင်းကျင်းပါမယ်အေးမင်းကသမရအဆောင်ရောင်ရွှေဆလဲကြီးလွယ်လိုက်မယ်ပေါ့ဒါပေမဲ့ကွာထင်သာထင်မဝင်ဘူးကြောင်းမကြီးဆိုတာလိုပဲမင်းရဲ့စိတ်ကူးရင်အိမ်မက်တွေဟာရေးပေါ့အယုတ်ရေးတယ်လို့ဖြစ်သွားပြီမလားအဲ့ဒါမင်းရဲ့အရေးချင်းရလက်တွေပေါ့ကွာဒီမှာဒေါ်မီမီဝင်းဘတ်ပြောသလိုပဲနိုင်ငံတနိုင်ငံကိုထိမ့်ချုပ်တော့မယ်ဆိုရင်စီရေးနိုင်ငံရေးစီးပွားရေးပြည်သူပါဝင်လာရေးတို့ကို25ရာခိုင်နှုန်းစီအကြံမြင့်ခွဲပြီးကြည့်ရှုသုံးသပ်ဖို့လိုအပ်တယ်ကွာမင်းတို့စစ်တပ်ကအကြံဖတ်ပြီးအာဏာသိမ်းလိုက်တော့စစ်ရေးမှာ25ရာခိုင်နှုန်းအပြည့်အဝထိန်းချုပ်ထားရနိုင်မှာပေါ့ကွာအဲ့ဒါပေမဲ့မင်းတို့အနေနဲ့စစ်ရေးမှာလပိုင်းလောက်ပဲထိန်းချုပ်ထားနိုင်ခဲ့တယ်မလားအခု3နှစ်နီးပါးကြာလာတဲ့အချိန်မှာစစ်ရေးမှာမင်းတို့အကြံဖတ်အဖွဲ့အစည်းကြီးကပြိုကွဲပြက်စီးလာတာကိုတွေ့ရပြီကရင်ကရင်နီချင်းကချင်းစတဲ့တိုင်းရင်းသားဒေသတွေမှာအခြေချတက်ဆွဲထားတဲ့တက်စခန်းတွေလည်းတစ်ခုပြီးတစ်ခုလက်လွတ်ဆုံးရှုံးလာတာကိုတွေ့ရတယ်။ဟောအခုဆိုကချင်ဘက်ကတက်စခန်းတွေလက်လွတ်ဆုံးရှုံးလိုက်ရတယ်ဆိုတာသတင်းစာမှာထည့်ပြီးတော့ဝန်ခံလိုက်ရပြီမလား။ဒါပြင်မြမတိုင်းတိုင်းတွေအများစုနေထိုင်ကြတဲ့စကိုင်းတိုင်းမကွေးတိုင်းပဲခူးတိုင်းမန္တလေးတိုင်းတင်းသာရီတိုင်းတွေမှာလည်းမင်းတို့ရဲ့စီရေးရထိန်းချုပ်နိုင်မှုတွေဟာတစတစကျင်းမြောင်းလာပြီမလား။ပြီးတော့တိုက်ခိုက်ရေးတက်သိမ့်ချီရှိပါတယ်ဆိုတော့မင်းတို့အကြံဖတ်အဖွဲ့အစည်းကြီးကလက်ယုံတက်တီကိုတော့စစ်မြေပြင်မှာအသုံးပြုနေရပြီမိသက်တပ်ဖွဲ့တွေတင်းတန်းတက်ရမယ်လူငယ်တွေကိုဂျပန်နိုင်ငံပို့လွှတ်ပေးမယ်ဆိုပြီးစစ်တင်းတန်းတက်စစ်သားစုဆောင်းနေရပြီဒါကမင်းတို့အကြံဖတ်အဖွဲ့အစည်းကြီးအင်အားလျော့လာပြီဆိုတာကိုအတီလင်းဖော်ပြနေတာပဲကွာဒါပဲဖြစ်ဖြစ်မင်းတို့ပြောပြောနေတဲ့ Standard Army ကြီးဟာစီရင်မှာ25ရာခိုင်နှုန်းထိန်းချုပ်နိုင်ဖို့မပြောနဲ့ပြိုလဲမသွားဘူးတော့မှာပဲအားထုတ်နေရပြီမလား gain နိုင်ငံရေး25ရာခိုင်နှုန်းကိုလည်းကြည့်ရအောင်ဒေတာတွေအာဆီယံအဖွဲ့အစည်းမှာတော့မှာပဲအလဲချဥက္ကဋ္ဌရာဒူးမအပ်နှင်းကြတော့ဘူးမလားလလောဆယ်လုတ်သွားတဲ့တရုတ်နိုင်ငံရဲ့ BRI 10နှစ်ပြည့်အခမ်းအနားကိုဖိတ်တာတော့မခံရပဲချန်လက်ချင်းခံရတာအယုဒ္ဓမှာထိတ်ခေါက်အကြံဖက်ကောင်းဆောင်မအားလာရေးမင်းအနေနဲ့လူရှင်တော်တွေပြောသလိုရေမရှိတဲ့ချောင်းမှာနှာခေါင်းပေါ်ပြီးကိုကိုကိုတက်တည်တင်းတော့တာပဲကွာအင်ဒိုနီးရှားတမရတို့ကမ္ဘောဒီးယားဝင်ကြီးချုပ်တို့ကတော့တွေ့ရန်တွေ့ရန်တက်ရောက်လာလိုက်ကြတာအားကြစရာဟမ်မင်းအနေနဲ့ကတော့ခံပြင်းတော့တာဖြစ်မှာပေါ့ကိုနဲ့တရားတရားပေါ့လို့သာစိတ်ပြေပြီရောမင်းအနေနဲ့မင်္ဂလာယူပြီးဝယ်ချီကျင်းပခြင်းနဲ့ NCA ရှစ်နှစ်ပြည့်ခမ်းနားမှာရောဘယ်သူတွေကတက်ရောက်ခဲ့လို့လဲထမင်းမစားပဲချာပါတီစားတဲ့အိန္ဒိယနိုင်ငံကတက်ရောက်လာလို့မာယွင်းတယ်ဆိုပြီးဝေဖန်ခံရပြီ။ယာရုမရှိတဲ့ကရင်အဖိုးကြီးတက်ရောက်လာတာကလည်းရွှေကုတ်ကိုဘက်မှာသူ့အကျိုးစီးပွားရှုပ်ထွေးနေမှုနဲ့ပတ်သက်လို့တဲ့။ ABSDF ကဒုဥက္ကဋ္ဌကိုတော့မစင်တဲ့ပျော်တဲ့လောက်ကောင်မစင်တဲ့နေပြီရောလို့ပြစ်ချခံလိုက်ရပြီ။အေးလေမင်းလုတ်ကိုင်းနေတာကအတူရောင်ပွဲကြီးမှတိပါရဲ့နဲ့တက်ရောက်လာကြတယ်ဆိုတော့အချောင်၌သမားတွေပဲဖြစ်မှာပေါ့ကွာ။အခုဆိုမင်းအာနာတင်ထားတာ၃နှစ်နီးပါးရှိပြီ။မင်းကိုဘသူကများလူလူသူလူဆက်ဆံနေတာရှိလေအင်အားကြီးတဲ့ရုရှားနိုင်ငံကပူတင်ရှိပါတပြလို့တော့မပြောနဲ့တော့အဲ့ဒီကောင်ကကိုပြည်သူကိုပြန်တက်တဲ့ရုပ်မှရက်စက်တဲ့သူမဟုတ်ပေမဲ့လေအာနာငန်ဖန်းတာချင်းတော့တူတယ်သူတော့အချင်းချင်းတရွင်လွေ့လွေ့ပေါ့ကွာသူလည်းနိုင်ငံတကာခုံရုံးကဖန်းဝရန်ထုတ်တာခံထားတဲ့အကောင်
เอ้มีอะไรเลยมาจ้างไงสายออกลาเราไปมะล่ะပြောရရင်နိုင်ငံရေးမှာတော့25ရာခိုင်နှုန်းမပြောနဲ့တုံညတယ်မဟုတ်ဘူးအနှုတ်တောင်ပြနေပြီမလားစီဝိုင်း25ရာခိုင်နှုန်းကတော့ပြောနေဖို့တော့မလိုတော့ပါဘူးကွာဂျပန်ကအခုညီပေးထားတဲ့မြေထားစက်ကောင်းပြက်တွေကိုတွားကြည့်ပြီးရက်စရထားပြေးဆွဲနိုင်အောင်ဒီလောက်ကြရမယ်လို့ခရောင်ခြောက်ချစကားတွေပြောနေတော့မယ်ရန်ကုန်လိုမြို့ကြီးမှာတော့ပါပဲဒီစစ်ပုံမှန်မပေးနိုင်စွမ်းပဲအသေးစားအလက်စားစက်မှုလုပ်ငန်းတိုးတက်မြန်မာအောင်စူးစားပြီးစီပွားရေးဖွံ့ဖြိုးတိုးတက်စေရမယ်လို့ခြေလက်တွေကိုမိရှုဖြက်စီးပြီးမှစိုက်ပျိုးရေးထွန်းကားအောင်လုပ်ရမယ်လို့တကယ်ကိုအရေးမကြီးအဖက်မြစကားတွေနဲ့သွေးလေးခြောက်ချပြီးတော့ပြောနေပုံပါလားလက်တွေမှာတော့မင်းကြောင့်အထည်ချုပ်စက်ယုံရင်းနှီးမြုပ်နှံမှုတွေကထွက်ခွာသွားကြပြီးအသေးစားအလက်စားစက်မှုလုပ်ငန်းတွေလည်းလက်ဆင့်ပြီးပုံမှန်မရလို့ပိတ်သိမ်းကြခြေလက်တွေမှာကလည်းအကြမ်းဖက်ထိုးစစ်တွေကြောင့်မလို့စိုက်ပျိုးခြင်းမစိုက်ပျိုးရရိတ်သိမ်းခြင်းမရိတ်သိမ်းရဒီတော့အလုလက်မယ်တွေကတိုးလာကုန်စည်နှုန်းတွေကတက်တော့တို့ပြည်သူတွေအကြက်တဲဖြစ်ကြသဘောကွာပြည်သူတွေကြက်တဲလေမင်းတို့ခြေအောက်ဝစ်ဆင်းလာလေလို့ယူဆနေကြတလားတော့မပြောတတ်ဘူးအဲ့ဒါပေမဲ့ပြည်သူအလုံးကတော့အခုလိုဘေးကျန်နေချက်ဖြစ်ကြရတာဟာမင်းရဲ့အာဏာသိမ်းမှုအကျိုးဆက်လို့နားလည်ထားကြပြီးသားကွာဒီတော့စင်ရဲ့ကြက်တဲမှုကလွတ်မြောက်ခြင်းရင်မင်းတို့အကြက်ဖက်အဖွဲ့အစည်းကိုတော်လှန်မှဖြစ်မယ်လို့နားလည်ထားကြတယ်ကြည့်နေအကြက်ဖက်ကောင်းဆောင်မလာရင်ဇီဝရေးကြက်တဲမှုတွေကနေမင်းတို့ကိုအသက်ပေးပြီးတော်လှန်ကြမယ်တော်လှန်ရေးသမားတွေစားတဲ့ဓာတ်ဘိုးထပ်ပြီးတော့တိုးပါလာကြလိမ့်မယ်ဆိုတာပဲဒီမှာပြည်သူလူထုမင်းတို့ဘက်ကပါဝင်လာရေး25ရာခိုင်နှုန်းကတော့လုံးဝဆိုလုံးဝမျောလင့်မထားကြလိမ့်နဲ့ကွာပြည်သူအလုံးကမင်းတို့ရဲ့လူမဆန်အောင်ရုပ်မှရက်ဆက်မှုတွေကြောင့်အသေးပေါက်အောင်နာကြီးနေကြပြီဒါကြောင့်လေမင်းတို့စစ်အာဏာရှင်တွေကိုတော်လှန်နေတဲ့ပြည်သူတွေရဲ့အသက်နဲ့အိုးအိမ်စည်းစိမ်ကိုကာကွယ်နေတဲ့PDF တွေကိုအင်တိုက်အားတိုက်ကုညီပံ့ပိုးနေကြတာပေါ့ကွာမင်းတို့ကပြည်သူဘန်နာငွေတွေကိုစီးမဲ့ကမ်းမဲ့သုံးဖြုံနေကြပြီမဲ့မင်းတို့ရဲ့စခါတွေကိုလည်းကြည့်လိုက်စမ်းပါဦးချင်းကြကြီးတွေလွဲယူနီဖောင်းတွေကလည်းဟောင်းနွမ်းစုပ်ပြဲလို့ပုံမှန်တွေကလည်းဈေးဆွဲတဲ့သူတွေလိုပါပဲကွာဟောပြည်သူ PDF တွေများပြည်သူထောက်ပံ့တဲ့ငွေကြေးနဲ့တောင်ပါပဲယူနီဖောင်းတွေကတစ်တစ်လွန်းလွန်းပုံမှန်တွေကလည်းတက်ကြွဖြက်လက်လို့အခုဆို3နှစ်တာကာလအတွင်းမှာ Standard Army ကြီးကတိုက်စစ်ကနေခံစစ်အတွင်းပြောင်းလဲသွားရှာပြီအဲ့ဒါပြည်သူရဲ့အားကွာပြည်သူ300ခိုင်နှုန်းလောက်သာထောက်ခံမှုရှိတဲ့မင်းတို့အကြမ်းဖက်အဖွဲ့စည်းဘယ်နည်းနဲ့မှအောင်မြင်မှုမရနိုင်ဘူးဆိုတာကိုဆွဲဆွဲမြင်မြင်မှတ်ထားလိုက်မင်းတို့ကဒီမိုကရေစီစနစ်ကိုစီးကံတကြတက်မဲ့အောင်ထိမ့်သိမ့်ပေးနေတာပါလို့ဘယ်လိုပဲပြောပြောအကြမ်းဖက်ကောင်းဆောင်မအားလိုက်မင်းတို့ရဲ့အဖွဲ့စည်းကတော့သမိုင်းမှာပြည်သူကိုတတ်ပြီးတိုင်းပြည်ကိုဖျက်ဆီးလိုက်ကြတဲ့သူတွေအဖြစ်မော်ကွန်းကပီးရေးထိုးခံလိုက်ရပြီဖြစ်ပါကြောင်ဗျာ။ຫນွေဦးတော်လိုက်ရင်မုတ်ချအောင်ရမည်။စာရေးသူဒေါင်းနီရဲ့သမိုင်းကပီးတင်လိုက်ပြီဆိုတဲ့စောင်းမကိုကျွန်တော်ຫນွေဦးမောင်ကတင်ပြပေးခဲ့တာပါ။